ဆယ်လေးနှစ်၄၀နှစ်တပေါင်းလာစံတရက်လေးနာရီထိုးတော့အိမ်ယာမှထားကြပြန်၏လမ်းထဲတွင်စားသွားရန်ချက်ပြုတ်ကြရပြန်၏သူတို့ညီမတွေမှာအိတ်ကြရသည်မရှိသူတို့၏အဖြစ်ပြက်ကုန်မြင်လျင်မတနာပဲမနေနိုင်စစ်ဤခါတော့ရတာမှာစိုးတီထက်စိုးရွေလာလေသည်၆နာရီထိုးလျင်တမောထွက်တော်မီ၆နာရီမထိုးမီကလေးတွင်အိမ်မမထွက်မီအဖိုးကြီးအားကတော့ကြကုန်၏ညီမချင်းချင်းနှုတ်ဆက်ကြကုန်၏ သူတို့၏မျက်စိများတွင်မျက်ရည်အိုင်လျက်နေလေသည်အဖိုးကြီးကစုပေးရှာ၏အတန်တုံနေလေသည်မြည်မြကြေကွဲဝန်းနေနေမည်နီသူတို့၏ဖြစ်ပျက်ကိုမြင်ရလျင်မြည်သူမြမတနာပဲနေမည်နီတယောက်နှင့်တယောက်ကွဲကွာနေသည်မှာခါတိုင်းကွဲကွာနေရခြင်းနှင့်မတူနောင်မြည်မြကြအောင်ကွဲကွာ၍နေရမည်ကိုမသိသောကွဲကွာခြင်းမျိုးဖြစ်၏ ဤသို့မသေးကြသောကွဲကွာခြင်းမျိုးဖြစ်သောကြောင့်အထူးတလဲကြေကွဲဝန်းနေခြင်းဖြစ်ရလေသည်၆နာရီထိုးလျင်တင်မောစိတ်သို့ဆင်းလာခဲ့ကြကုန်၏ညီအမဆွေမျိုးမိတ်ဆွေအများဆင်းလာပြီးလိုက်ပို့ကြလေသည်တင်မောထွက်နှုတ်ဆက်ကြသောအခါဝန်းနေ၍မဆုံးတော့ပြီနိုင်ပြန်တစ်ချက်တွင်ရန်ကုန်သို့ရောက်ကြ၏မြင်းတို့သားမိအားကိုလာရှိန်တို့အိမ်တွင်ထားပြီးလျင်ရုံးသို့ထွက်လာခဲ့၏ ဦးကျော်နှင့်တွေ့သောအခါဦးကျော်ကမြင်းနှင့်ကလေးများကိုပို့ပြီးလျင်တောက်ကြာ၂၂၄၀နှစ်နေအရောက်ပြန်လာခဲ့ရန်ပြောလေသည်အိမ်ပြန်ရောက်၍မြင်းနှင့်တိုင်ပင်သောအခါဤသို့သူတို့အားမန္တလေးတွင်ထားခဲ့ပြီးပြန်လာပါကနောင်အရေးအကြောင်းရှိလျင်တကွဲတပြားစီဖြစ်နေပွဲရာရှိသည်အရေးအကြောင်းမရှိလျင်လည်းအကြာကြီးခွဲခွာနေ၍ဖြစ်မည်မဟုတ် တို့ဖြစ်တော့ကြောင့်ရန်ကုန်အင်ဟောင်းမှာပင်ဆက်လက်နေပြီးလျင်နောင်ရန်ကုန်မှရွှေ့ပြောင်းရန်အမိန့်ရမှအတူတူပြောင်းရွှေ့ရန်ကောင်းသည်ဟုဆိုဤသို့စီမံရန်ဆုံးဖြတ်ကြလေသည်ထို့ညတွင်စိတ်အငြင်းကြီးညစ်ရ၏မယူသည့်တမဲရှိတော်သည်ဤသို့သောခဲရခဲစစ်အရေးတဲတွင်မြင်သည်စိတ်ညစ်ညူးခြင်းမရှိဘဲစိတ်ခိုင်စွာနှင့်အကြံဉာဏ်ပေးနိုင်သည့်အတွက်သူအားကျေးဇူးတင်ရတော်သည်။ 59 ၄၀နှစ်တပေါင်းလာစံနှစ်ရက်တနင်္ဂနွေနေ့ယနေ့တနင်္ဂနွေဖြစ်သောကြောင့်ရုံမတက်ရယန်သူလေးရင်မြန်များပေါ်မလာသည်မှကြာလေပြီယနေ့လဲမလာညကလည်းမရောက်မနက်စာစားပြီးလင်အိမ်ပြောင်းကြသည်မဟာယံညွတ်မောင်နှင့်အုံမြိုင်တို့အတော်ပင်မောကြ၏မြင်းနှင့်ကလေးထင်းတို့မှလည်းကလေးများကတစ်ဖက်အိမ်ကိုရှင်းလင်းရသည်ကတစ်ဖက်နှင့်အလွန်မောပန်းကြလေသည် မဟာယံမှာပြတ်နေသောမြေကူကိုပြုတ်ပြင်သည်နှင့်ပင်အချိန်ကုန်တော့၏ပစ္စည်းအချို့ကိုမန္တလေးသို့ယထာနှင့်ပို့ရန်လော်ရီတစ်စင်းနှင့်လာသိမ်းသောကြောင့်ထည့်ပေးလိုက်ရသည်ညစာကိုဝယ်စားကြလေသည်မောမောပန်းပန်းရှုပ်ရှုပ်ထွေးထွေးနှင့်အတော်ထမင်းစားမိန်ကြသည်ဤအိမ်မှာမြင်းတို့တွေတင်းရှောင်သွားကြသည်မှာ59နှစ်40နေကဖြစ်၏ 59 ၄၀နှစ်နေတွင်ပြန်၍ရောက်ကြတော့ကြောင့်ဤအိမ်မှခွဲခွာနေကြရသည်မှာနှစ်လတိတိရှိပြီသူတို့ပြောင်းရွှေ့သွားစဉ်အခါကအိမ်ရှိတွင်စိုက်ထားသောပန်းမင်းတို့မှာအပွင့်များဖြင့်ဝေဝေဆာဆာနေ၏ယခုကချောက်သွေနေသောပန်းမင်းတို့ကမြင်ရတော့၏ရွက်လှပန်းမင်းနှင်းပန်းမင်းတို့ပင်ချောက်သွေ၍နေကြလေပြီ သူတို့ကိုစောင့်ရှောက်ကြည့်ရှုခဲ့သောမာလီကလာက27တက်၄၀နေကလေးကပြေးရှာလေပြီ။ဘယ်စီရောက်၍ဘယ်စီပေါက်သည်မသိ။ညအခါရန်သူလေရင်ပြန်များလာလျင်အပြေးရလွယ်ကူစေရန်ဂူတဲဆင်းရလွယ်ကူစေရန်အိမ်အောက်ထက်အိတ်ခမ်းထဲတွင်အိတ်ရခင်း၍အိတ်ကြလေသည်။အိမ်နီးနားချင်းအိမ်များတွင်လူမရှိသောကြောင့်တိတ်လျက်နေ၏။အလွန်ချောက်သွေးလာသောနေရာကလေးပေသည်။ ခါတိုင်းဖြစ်မူကားဤနေရာမျိုးတွင်နေရမည်ဆိုလျှင်အတော်ကြောက်ကြပေလိမ့်မည်။ယခုမူကားဖြစ်သလိုတော်သလိုနေကြရသောကြောင့်မကြောက်နိုင်မလန့်နိုင်တော့ပြီ။အိမ်မပြောမီတွင်သင်းမောစိမ့်မှတန်ကြက်ကားများတင့်ကားများစစ်လော်ရီများတက်နေကြသောအတန်များကိုတရံမစဲကြားနေရသောကြောင့်အတော်ပင်အားတက်မီလေသည်။ဤအိမ်တွင်မြင်မြကြအောင်နေရအောင်မည်မသိ ဤသို့အခြေအနေအပြောင်းအလဲမြန်လှသောအခါကြီးတွင်ရှေ့ရေးများကိုမတွေးတော်တတ်အောင်ဖြစ်တော်သည်။